တော့နေ2564နှစ်မြန်မာတက္ကသိုလ် 1383 ခုနှစ်ခရစ်နှစ် 29 ရက်4 လ 2021အင်္ဂါနေ့ရန်ကုန်တိုင်းတဘုံမြို့တောင်ပိုင်းမြို့နယ်အမှတ်တရ4ရပ်ကွက်ရှူဝဝင်းကျောင်းမုဂုဥပဒနာဓမ္မရိပ်သာကြီးအတွင်မိမိတို့တတ်ဆွမ်းသမျှသာသနာပြုကုသိုလ်တွေဆောင်ရွက်ကြသည့်အလူရှင်လူမမိသားစုပေါင်းတော်ကောင်းများကတော့အလူဒါယီကာမာယီဒေါ်ယူယူတင်သာယရဏဖြစ်တဲ့ကိုရဲဝန်ထွန်းသမီးယရဏဖြစ်တဲ့မတ်လိုင်ဝင်းတော်တာမိသားစုပေါင်းတော်ကောင်းတို့မှရှူဝဝင်းကျောင်းမဂ္ဂုပတ္တနာဓမ္မရိပ်သာကြီးတွင်မှလိုအပ်တဲ့ဆွမ်းရည်ကလေးလိုအပ်နေတဲ့ရည်လေးကိုဖြည့်ဆည်းတဲ့နေအဖြစ်အာယုံစွန်းအာယုံချိုးပွဲနေစွန်းနေချိုးပွဲရှိမှန်းလျက်စက္ကပ်လူတန်းပူဇော်ကြတာဖြစ်ပါတယ်။ယနေ့လူရှင်လူမမိသားစုပေါင်းတော်ကောင်းတို့သည်စွန်းလိုအပ်တဲ့ရက်ကလေးကိုဖြည့်ဆည်းပြီးတော့လူတန်းသလိုယခုနှစ်တစ်နှစ်လုံးအတွက်လည်းပဲမိမိတို့တတ်စွန်းသမျှရှိမှန်းထားသည့်စွန်းရက်တိုင်းတစ်နှစ်လုံးမှလည်းပဲမိမိတို့လှဆင်လှဆင်ဓမ္မမိတ်ဆွေများနဲ့ရည်မှန်းထားသလိုတစ်နှစ်လုံးလည်းပဲစွန့်နိုင်သည်များလူတန်းထားကြတာဖြစ်ပါတယ်။နောက်ထပ်တစ်ခုဦးဇင်းမြတ်ကျမ်းမာရေးအတွေ့ဦးဇင်းမြတ်ဖုံးပေသုံးဆောင်နေဖုံးပေသုံးဆောင်နေကြစေဝါအလှူဖြင့်တစ်နှစ်စာလုံးလုံးဖုံးပေသုံးဆောင်နေဖို့ရအတွေ့စေအလှူလို့ကိုလည်းပဲလူတန်းထားတဲ့အလှူဒါရက်ကအလှူဒါကြီးကမှမိသားစုပေါင်းတော်ကောင်းများဖြစ်ကြပါတယ်။ဆွမ်းအလူရှင်အလူမမိသားစုတွေဈေးအလူရှင်အလူမမိသားစုတွေမိမိတို့တက်ဆွမ်းသမျှအွန်လိုင်းတရားအလူတော်အဖြစ်လည်းပဲဆွမ်းနိုင်သမျှလူတန်းပူဇော်ကြတဲ့အလူရှင်အလူမမိသားစုပေါင်းတော်ကောင်းများဖြစ်ကြပါတယ်ဒီကနေ့တော့ဖြင့်ဓဂမကြီးတော်ယူယူတင်ဓဂမကြီးတော်စန္နာစိန်တို့ဓဂမကြီးတော်ခင်မြစင်တို့နှင့်ဓမ္မမိတ်ဆွေတရားနာပရိသတ်တွေအားလုံးတို့အားတရားအထုတ်တဲ့အခါမှာမိမိတို့ရဲ့စိတ်ကလေးထထအောင်ဆိုပြီးတော့ဦးဇင်းမြတ်ကအနုမောဒနာတရားလေးဟောပြပေးပါမယ်။အဓိပတိ၃ပါးနဲ့တရားအထုတ်ပါတရားတော်ဓမ္မဤပါတရားတယ်လေ။အဓိပတိ၃ပါးနဲ့တရားအထုတ်ပါတရားတော်အဓိပတိ၃ပါးနဲ့တရားအထုတ်ပါဆိုပြီးတော့ဓမ္မဤနဲ့တကွာဓမ္မဤဒုက္ခမြစင်တော်ဓမ္မအီတော်ဆန္ဒစိန်ရောဓမ္မအီတော်ယူယူတင်ရောအွန်လိုင်းကတရားနာနေကြတဲ့ဓမ္မမိတ်ဆွေတွေတရားအထုတ်တဲ့ဓမ္မမိတ်ဆွေတွေအားလုံးတရားအထုတ်တဲ့အခါမှာအဓိပတိ၃ပါးနဲ့တရားအထုတ်ပါဆိုပြီးတော့ဦးဇင်းမြတ်ညစွာပြည့်စင်ကိုရောမြတ်ကြီးဆုံးမထားတဲ့အဆုံးအမတွေကနေပြီးတော့ပဲဦးဇင်းမြတ်ကပြန်လဲပြီးကျေးဇူးပြုပေးမှဖြစ်ပါတယ်ဦးဇင်းမြတ်ပြောတဲ့စကားမဟုတ်ဘူးလို့ပြောရမှာဖြစ်ပါတယ်မြတ်စွာဘုရားဖြင့်ရှင်ကိုယ်တော်မြတ်ကြီးဆုံးမထားတဲ့ဆုံးမစကားလေးကိုဦးဇင်းကညံမီတလောက်ပြန်ပြောပြပေးတယ်လို့နားလည်ရမှာဖြစ်ပါတယ်ဒီတော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဟောကြားထားတဲ့သုတ်တန်တရားအနေအချင်းတော့အာဓိပတိယသုတ်တန်ဆိုပြီးတော့ဘုရားရှင်ကိုယ်တော်မြတ်ကြီးဟောကြားထားတဲ့သုတ်တန်ကလေးရှိပါတယ်အဲ့ဒီသုတ်တန်ကလေးကိုခြေခံပြီးတော့ဦးဇင်းမြတ်ကအဓိပတိ၃ပါးနဲ့တရားအထုတ်ပါဆိုပြီးတော့ဒီကနေ့အလှူဒါယီကမ္မဤတို့ယူတင်နဲ့ဓမ္မမိတ်ဆွေတွေအားလုံးတော့ဓမ္မမိတ်ဆွေတရားနာပရိသတ်တွေအားလုံးတို့ကိုတရားအထုတ်တဲ့အခါမှာမိမိရဲ့ယဉ်တဲ့နှလုံးထဲမှာထားရမယ့်စိတ်ထားကလေးနှလုံးသွင်းပုံကလေးကိုဦးဇင်းမြတ်ညံမိသမျှကျေးဇူးပြုပေးမှာဖြစ်တယ်။ဒါကြောင့်အဓိပတိတရား၃ပါးဆိုတာလေးကိုပထမဦးဆုံးပြောပြပေးရမယ်ဆိုရင်နံပါတ်၁ကအတ္တာဓိပတိနံပါတ်2ကတော့လောကာဓိပတိနံပါတ်3ကတော့ဓမ္မာဓိပတိတဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကအာဓိပတိယသုတ်တံဒေသနာမှာဟောကြားထားတဲ့အဓိပတိတရားဓမ္မကြီးဘယ်နှပါလဲ3ပါးနံပါတ်1ကဗါရဲလေအတ္တာဓိပတိနံပါတ်2ကတော့လောကာဓိပတိနံပါတ်3ကတော့ဓမ္မာဓိပတိပါတယ်လေဒါဆိုရင်အဓိပတိတရား3ပါးမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောကြားထားတာဆုံးမထားတာတရားအထုတ်ကြတဲ့ယောဂီသူတော်စင်တွေကုသိုလ်ပြုကြတဲ့အလုံးသောဓမ္မမိတ်ဆွေတရားနာပရိသတ်တွေကုသိုလ်ပြုပုံကုသိုလ်ပြုတဲ့အခါမှာထားရမယ့်စိတ်ထား
တရားနှလုံးသွင်းရတဲ့ယောဂီသရောဇင်းဒီဒီအဓိပတိတရားသုံးပါးနဲ့တရားနှလုံးသွင်းသွားမယ်တရားအထုတ်သွားမယ်ဆိုရင်တရားဥတရားမြတ်ဒီမြန်မြန်ရနိုင်ပါတယ်ဘုရားရှင်ကိုရောမြတ်ကြီးဟောကြားထားတဲ့အတ္တအဓိပတိဆိုတာအတ္တဆိုတာမိမိကိုယ်ကိုအဓိပတိဆိုတာကတော့အကြီးအမှုထားတယ်အတ္တဆိုတာကမိမိကိုယ်ကိုအဓိပတိဆိုတာကအကြီးမူထားတာအတ္တအဓိပတိဆိုတာမိမိကိုယ်ကိုအကြီးအမူထားတယ်ဒီလိုအဓိပ္ပာယ်ရတယ်နော်မိမိကိုယ်ကိုအကြီးမူထားတယ်တဲ့ဒုတိယလောကအဓိပတိလောကဆိုတာကတော့မိမိမှာတစ်ပါးတစ်လောကလုံးမိမိမှာတစ်ပါးသူတစ်ပါးဤတစ်လောကလုံးကိုမိမိကလွဲလို့တတ္တဝါတွေအားလုံးကိုလောကလို့ခေါ်တယ်အဓိပတိဆိုတာကတော့အကြီးမူထားတာလောကအဓိပတိဆိုတော့မိမိကလွဲပြီးတော့တလောကလုံးကိုအကြီးမူထားတာအဲ့ဒါကိုဘာအဓိပတိတယ်လေလောကအဓိပတိမိမိကိုယ်ကိုအကြီးမူထားရင်တော့ဘာတယ်လေအတ္တအဓိပတိသူတော်ဘာတွေကိုအကြီးမူထားရင်တော့လောကအဓိပတိဓမ္မကိုအဓိပတိထားရင်တရားကိုအဓိပတိထားရင်တော့ဓမ္မအဓိပတိဒါဆိုရင်ဓမ္မကြီးအဓိပတိတရားဘယ်နှပါတယ်လဲ၃ပါးပါဗျာမိမိကိုယ်ကိုအကြီးမူထားရင်ဘာတယ်လဲအတ္တအဓိပတိပါဗျာသူတော်ဘာတွေကိုအကြီးမူထားရင်လောကအဓိပတိပါဗျာတရားကိုအကြီးမူထားရင်ဟေဓမ္မာဓိပတိဆိုပြီးတော့အဓိပတိတရား၃ပါးအဲ့ဒီအဓိပတိတရား၃ပါးရှိတဲ့အထက်မှာအတ္တာဓိပတိမိမိကိုယ်ကိုအကြီးမူထားတယ်တဲ့ဘယ်လိုအကြီးမူထားသလဲလို့ဆိုရင်အဓိကအဖြစ်တော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဒီသုတ်တန်ဟာသံဃာတော်အရှင်သူမြတ်တွေကိုဦးစားပေးပြီးတော့သံဃာတော်အရှင်သူမြတ်တွေကိုအဓိကထားပြီးတော့ပရိသတ်၄ပါးအားလုံးကိုဟောတာဖြစ်တယ်ဘုရားရှင်ကိုရောမြတ်ကြီးကအတ္တအဓိပတိမိမိကိုယ်ကိုအဓိပတိထားတယ်ဆိုတာပထမဦးဆုံးတော့ဖြင့်သာသနာ့ဘောင်ဝင်ရောက်ကြတဲ့တန်ဃာတော်ရှင်သူမြတ်ဒီသည်ဆွမ်းဖုံးပြီးစရာမရှိလို့သာသနာ့ဘောင်ဝင်လာတာလည်းမဟုတ်ပါဘူးသင်္ကန်းဝတ်စရာမရှိလို့သာသနာ့ဘောင်ဝင်ရောက်လာတာလည်းမဟုတ်ပါဘူးနေစရာကြောင်းနေမရှိလို့ဝင်လာတာလည်းပဲမဟုတ်ပါဘူးစေအသုံးဆောင်နေမရှိလို့သာသနာ့ဘောင်ဝင်ရောက်လာတာလည်းမဟုတ်ပါဘူးအိုဒုက္ခရိညိနာဒုက္ခရိငြိမ်းဒီဒုက္ခရိငြိမ်းသောကပရိဒေဝဒုက္ခဒေါမနတအစရှိတဲ့အဲ့ဒီတဆက်တသီးတန္တရာမီးတွေငြိမ်းဖို့ရအတွက်သာသနာဘောင်ကိုဝင်ရောက်ပြီးတော့အခုလိုတရားအထုတ်ကြတာဖြစ်တယ်သာသနာဘောင်ကိုဝင်ရောက်ပြီးတော့တရားအလုတ်အထုတ်ကြတဲ့ခန္ဓာဒုက္ခခတ်သိမ်းအကုန်ငြိမ်းခြင်းလို့ဆိုပြီးတော့ဝင်ရောက်လာတာမှန်တယ်ဒါပေမဲ့လို့သာသနာဘောင်လေးရောက်တော့တရားအလုပ်တွေကိုကြိုးစားပြီးတော့အမထုတ်ဘူးဆိုရင်သင်စဉ်းစားကြည့်သင်လာခဲ့တာဒီစားစရာမရှိလို့လာခဲ့တာလည်းမဟုတ်ဘူးဝတ်စရာမရှိလို့လာခဲ့တာလည်းမဟုတ်ဘူးနေစရာထိုင်စရာမရှိလို့လာခဲ့တာလည်းမဟုတ်ဘူးအိုဒုက္ခတွေငြိမ်းငြင်လို့ဒီအလုပ်တွေလုပ်နေတာနာဒုက္ခတွေငြိမ်းငြင်လို့ဒီအလုပ်တွေလုပ်နေတာအခုအိုဒုက္ခငြိမ်းကြောင်းလဲသင်ပါတခုမှမလုပ်ပါလားနာဒုက္ခငြိမ်းကြောင်းတေဒုက္ခငြိမ်းကြောင်းအလုပ်တွေလည်းသင်္ပါတခုမှမလုပ်ပါလားပေါ်တီပေါ်ဆာနဲ့ပြင်းတီပြင်းရောနဲ့လုပ်နေတဲ့သင်္ပါတခုမှမလုပ်ပါလားတင်ကိုကိုကိုမှမရှက်ဘူးလားတင်ကိုကိုကိုမှမရှက်ဘူးလားအရင်တုန်းကတော့ဖြင့်တန်ត្រာလွတ်ကြောင်းအလုပ်တွေကိုကြိုးစားတော့မယ်အားထုတ်တော့မယ်ဆိုပြီးတော့တရားတွေကိုကြိုးစားတော့မယ်ဆိုပြီးတော့အခုသာသနာ့ဘောင်ဝင်ရောက်လာတဲ့တရားတွေအားထုတ်ဖို့ဆိုပြီးတော့လာခဲ့တဲ့အခုပြင်းတီပြင်းရောပေါ်တီပေါ်ဆာနဲ့လုပ်နေတာတင်ကိုကိုကိုမှမရှက်ဘူးလားဆိုပြီးတော့ကိုကိုကိုအကြီးအမှုထားပြီးတော့ကြိုးစားရင်အဲ့ဒါကိုအတ္တာဓိပတိပါတယ်လေအတ္တာဓိပတိဆိုတာကတော့ကိုကိုကိုအကြီးမှုထားပြီးတော့အာထုတ်တယ်အေးဒါကြောင့်တရားတွေကိုကြိုးစားပြီးတော့အာထုတ်တယ်ခမဓမ္မအီတော်ယူယူတင်းတို့ဓမ္မအီတော်ခင်မြစင်းတို့ဓမ္မအီတော်ဆန္ဒစိန်တို့အလုံးခொနှစ်သာသမီတွေဤတရားဒေသနာကိုနာယူကြည်ညိုနေကြတဲ့ခொနှစ်သာသမီတွေတရားအထုတ်တဲ့အခါမှာနံပါတ်1အတ္တဓိပတိစိတ်နယ်လဲပဲတရားအာမထုတ်ရမှာလားအထုတ်ရမှာလားအထုတ်ရမှာပါရှင်ဗျာအေးအခုလိုတရားအထုတ်နေတဲ့ချိန်ခါမှာသင်ကတန်ត្រာလိုကြောင်းအလုပ်တွေကိုလုံးတော်မဲဆုံးဖြတ်ချက်ချထားပြီးတော့မှသင်ပြင်းနေတာသင်တရားအလုပ်တွေကိုတန်ဖိုးမထားဘူး
တရားအလုံးလေးကိုမမြတ်နိုးဘူးအစောတုန်းကတော့သင်ကတန္တရာလိုကြောင့်အလုံးလေးကိုလှုပ်တော်မယ်ဆိုပြီးတော့ဆုံးဖြတ်ချက်ချပြီးတော့မှလာခဲ့တာအခုသင်ပြင်းနေတယ်ဆိုတော့သင်ကိုမှမရှက်ဘူးလားကိုကိုကိုမှမရှက်ဘူးလားဆိုပြီးတော့မိမိကိုအကြီးမူထားပြီးတော့ကြိုးစားလိုက်မယ်ဆိုရင်အဲ့ဒါဘာအဓိပတိဖြစ်ပြီးအတ္တာအဓိပတိဖြစ်ပြီးတဲ့ဒုတိယကတော့လောကအဓိပတိ လောကအဓိပတိဆိုတာကတော့မိမိမှာတပါးတလောကလုံးကိုအကြီးမူထားတယ်တဲ့တလောကလုံးကိုအကြီးမူထားတယ်အရင်တုန်းကတော့ဖြင့်တန္တရာလိုကြောင့်အကျင့်တွေကိုကျင့်တော်မယ်ဆိုပြီးတော့ရန်တော်ရှင်သူမြတ်ဒီသာသနာပေါင်းဝင်ရောက်လာကြတယ်အဲဒီလိုဝင်ရောက်လာတဲ့ခါမှာတန္တရာလိုကြောင့်အကျင့်တွေကိုမကြိုးစားဘဲနဲ့တဲ့ကာမဝိတ္တိကလည်းပဲကာမဝိတ္တိနဲ့ ကျန်စီပြီးတော့တွေးတော်နေတယ်ဖြာပါရဝိတ္တိဝိဟိနာဝိတ္တိနဲ့နေနေတယ်ကာမဝိတ္တိဆိုတာအစဉ်လာလာလေးနဲ့ပတ်သက်ပြီးတော့ကြံတွေးနေတယ်အတန်ကောင်းကောင်းလေးနဲ့ပတ်သက်ပြီးတော့ကြံတွေးနေတယ်အနံ့ကောင်းကောင်းကလေးအရသာကောင်းကောင်းကလေးဘယ်လိုအရသာကောင်းကောင်းကလေးနဲ့စာရရင်ကောင်းမလဲလို့ကြံတွေးနေတာဘယ်လိုတွေးထိစေရနေစေရထိုင်စေရတွေးထိစေရကောင်းကောင်းကလေးနဲ့နေရထိုင်ရရင်တွေးထိရရင်ကောင်းမလဲလို
ဝိတ္တသူတို့ဘာတွေကိုပျက်စီးရပျက်စီးကြောင်းကြံစည်နေရင်ဖြာပါဒဝိတ္တသူတို့ဘာသာသမီးတွေကိုဘလို့နှိမ့်ဆက်ရရင်ကောင်းမလဲဘလို့ညှင်းပန်းရရင်ကောင်းမလဲဆိုပြီးတော့ကြံတွေးနေရင်ဝိဟိန်သာဝိတ္တကာမဂုဏ်နဲ့ပတ်သက်ပြီးတော့တွေးရင်ကာမဝိတ္တသူတို့ဘာတွေပျက်စီးရပျက်စီးကြောင်းတွေးရင်ဖြာပါဒဝိတ္တသူတို့ဘာတွေကိုညှင်းဆဲနှိမ့်ဆက်ရနှိမ့်ဆက်ကြောင်းတွေးရင်ဝိဟိန်သာဝိတ္တတဲ့ကာမဂုဏ်နဲ့ပတ်သက်လို့တွေးရင်ကာမဝိတ္တပျက်စီးရပျက်စီးကြောင်းတွေးရင်ဖြာပါဒဝိတ္တညှင်းပန်းနှိမ့်ဆက်ရနှိမ့်ဆက်ကြောင်းတွေးရင်ဝိဟိန်သာဝိတ္တတဲ့အဲ့ဒီလိုဝိတ္တတည်းနဲ့ပဲယောနိမေကာမဝိတ္တတိဖြာပါဒဝိတ္တတိဝိဟိန္ဒဝိတ္တတိနဲ့ပဲအချိန်ကုန်နေမယ်တန္တရာလိုကြောင့်အလုပ်တွေကိုမလုပ်နိုင်ဘူးအဲ့ဒီလိုသာအာယုံ၅ပါးကာမဂုဏ်တရားတွေနဲ့ပျော်ပြီးကာမဝိတ္တတိနဲ့ပျော်ဖြာပါဒဝိတ္တတိနဲ့ဝိဟိန္ဒဝိတ္တတိနဲ့အချိန်ကုန်နေမယ်ဆိုရင်သင်စဉ်းစားကြည့်လောကကြီးမှာသင်လုံးနေတဲ့အလုံးမှန်သမျှသင်ကိုယ်မှာစောင့်နေတဲ့ကိုယ်ဆောင်တဲ့တွေအရင်သိတယ်အိမ်ဆောင်တဲ့ဒီလေးပဲသိတယ်လောကပါဠနာမင်းကြီးလေးပါးကလည်းသိတယ်ဟောဒီလောကကြီးထဲမှာဒိဗ္ဗစက္ခုတဲ့နတ်မျက်စိအဝေးကြီးကိုလှမ်းမြင်နိုင်တဲ့နတ်မျက်စိပိုင်ဆိုင်ထားတဲ့နှာကောင်းနှမျက်ဒီလေးရှိတယ်အဲ့ဒီနှာကောင်းနှမျက်ဒီကလည်းသင်ကိုမြင်နေတယ်ဒိဗ္ဗသောတသင်ပြုလုပ်နေတာတွေကိုလည်းပဲအဝေးကြီးကကြားနိုင်စွမ်းရှိတဲ့နှာကောင်းနှမျက်ဒီရှိတယ်သင်ပြောသည်မှလည်းအကုန်ကြားနေတယ်ပရစိတ်တာဝိဇာဏဉဏ်သူတော်ဘာစိတ်အကြံကိုသိနိုင်တဲ့ပရစိတ်တာဝိဇာဏဉဏ်ရထားတဲ့နှကောင်းနှမျက်တွေလည်းရှိတယ်အဲ့ဒီနှကောင်းနှမျက်တွေကလည်းပဲသင်စိတ်ရဲ့အကြံတောင်သိနိုင်တယ်သင်လုံးနေတာမှန်သမျှအကုန်လုံးသိနေတယ်သူတော်ကောင်းနှက်တွေကအကုန်လုံးသိတယ်လူတွေသိတယ်နှက်တွေသိတယ်ဖြမာတွေသိတယ်အဲ့ဒီလိုဘုံတကူကြီးမာတဲ့နှကောင်းနှမျက်တွေကသင်လုံးနေတာမှန်သမျှအကုန်လုံးသိတယ်သင်မရှိဘူးလားသင်ကုသိုလ်တွေပြုမယ်ဆိုပြီးတော့အခုဘောဓိပောစနေနေတာသင်မရှိဘူးလားသူများတွေကသင်ကဲ့ရတော့မှသင်မရှိဘူးလားအဲ့တော့သင်လုံးနေတာကပြင်းဒီပြင်းရောဘောဓိပောစနဲ့လုံးနေတာသူတော်ကောင်းတဲ့တွေကသင်ကဲ့ရတော့မှပဲသူတော်ကောင်းတဲ့တွေကဲ့ရစေရပြင်းဒီပြင်းရောအလုပ်တွေကိုသင်လုံးနေတာသင်မရှိဘူးလားသင်မရှိဘူးလားဆိုပြီးတော့လောကကြီးကိုအကြီးမူထားပြီးတော့မြန်ကျူးစာအားထုတ်လိုက်မယ်ဆိုရင်ဘာဓိပတိလဲဒီမကြီးလောကဓိပတိကိုကိုကိုအကြီးမူထားပြီးတော့တရားတွေကျူးစာအားထုတ်မယ်ဆိုရင်အတ္တာဓိပတိသူတော်ဘာတွေကိုအကြီးမူထားပြီးတော့ကျူးစာအားထုတ်မယ်ဆိုရင်လောကဓိပတိနောက်ဆုံးတစ်ခုကဓမ္မာဓိပတိဓမ္မာဓိပတိဆိုတာကတော့တရားကိုအကြီးမူထားတယ်လို့ခေါ်တယ်တရားကိုဘယ်လိုအကြီးမူထားမလဲဆိုရင်တရားဂုံတော်၄ပါးရှိတယ်။သွက်ခါတော်ဆိုတဲ့ဂုံတော်ရှိတယ်။သွက်ခါတော်ဘဂဝတာဓမ္မောနောက်တန်ဒိဋ္ဌိကောအကာလိကောအေဟိပတိကောဩပနိယကောပစ္စတံဝရိတဘောဝิญญူဟိဆိုပြီးတော့ဂုံတော်၆ပါးရှိတယ်။အဲဒီဂုံတော်၆ပါးရှိတဲ့အထက်မှာပထမဦးဆုံးကတော့
Tway kado, bhagawa da dhammo. Tway kado suraga du e kado. Phyasin guru myaji ga kaun swa hoja thare diyari shire. Du suraga kaun swa e kado suraga hoja soma thara. Du e kado, tway kado kaun swa hoja soma thare diyari. Pelu Gonswa Hoja Tadalilu Mian, a Saya Gongjin Ele Bizone, a Leye Gongjin Ele Bizone, a Sonya Gongjin Ele Bizone, Elu Gongjin Dongjane Bizonzo Hot Hare de Yari, Dilunali Ameno. Then they take gore, then they take gore Suragar option. Kurain mean to inine, Kurain Juza Bido Ato in Kurain, Dimian Nine de Yari. ဒီတရားတွေကိုကိုယ်ကိုယ်တိုင်းနာကျင့်ကြံကြိုးကိုပွားများထုတ်မဲ့ဆိုရင်ကိုယ်တိုင်းသိမဲ့ကိုယ်တိုင်းမြင်မဲ့ကိုယ်တိုင်းတွေ့မဲ့အဲ့ဒီလိုကိုယ်တိုင်းမြင်တွေ့နိုင်တဲ့တရားတွေအာကာလိကောဆိုတာအခါမလင့်အကျိုးပေးတဲ့တရားတွေချက်ချင်းအကျိုးပေးတဲ့တရားတွေဧပတိကောဧဟိပတိကောလာဘရှုပါကျင့်ကြံပါလို့ဖိတ်ခေါ်ထိုက်တဲ့တရားတွေလာဇမ်းမှာကျင့်ကြည်ဇမ်းမှာဒီတရားကို တကယ်သာလို့ရင်ဟုတ်ဖြစ်ပါတယ်တကယ်ကြိုးစားအားထုတ်ရင်တကယ်ငြိမ်းချမ်းပါတယ်မယုံရင်စန့်ကြည်စမ်းပါလို့အဲ့ဒီလိုစိန်ခေါ်ပြီးတော့ဖိတ်ခေါ်ထိုက်တဲ့တရားတွေဒီလိုနားလည်ရမယ်နော်အဲ့ဒီလိုတရားတွေကိုဒကမကြီးကြိုးစားပြီးတော့အားထုတ်ရမှာအဲ့ဒီလိုကြိုးစားအားထုတ်တဲ့အခါမှာဘောဓိပောဇ္ဇနဲ့နေနေမယ်တရားတို့တရားမြတ်တွေရအောင်အားမထုတ်ဘူးဆိုရင်ဖျားဟောထားတဲ့တရားတွေတော့ဖြင့်နာ
တိုင်းမြင်တွေ့နိုင်တယ်ဆိုတော့တရားတွေအခုမတွေ့ဘူးမမြင်ဘူးဆိုတော့အာတကယ်မကြိုးစားလို့မမြင်တာဒါပေမဲ့လို့တရားကမြန်မှားနေသလားဒီလိုတွေဖြစ်သွားနိုင်တယ်အဂါလိကောအခါမလင့်ချက်ချင်းအကျိုးပေးတဲ့တရားတွေသင်လုံးမှာတရားနာမည်ပြက်ကုန်တော့မှာပဲအရင်တုန်းကတော့ဖြင့်သင်တရားတွေကိုကြိုးစားအထုံးမယ်ဆိုပြီးတော့သာသနာ့ဘောင်းဝင်ရောက်လာတဲ့တရားအလုပ်တွေကြိုးစားအထုံးတဲ့အခုပေါ်တိပေါ်ဆာလုံနေရင်သင်လုံးမှာတရားတွေနာမည်ပြက်ကုန်တော့မှာအာတရားသူတရားမြတ်လည်းမရပါဘူးကွာကောင်းတာလို့ရင်ကောင်းကျိုးရမယ်ဆိုတာမကောင်းတာလို့ရင်မကောင်းကျိုးရမယ်ဆိုတာလည်းပဲမဟုတ်ပါဘူးဒီတရားအလုပ်တွေကိုကြိုးစားအထုံးရင်တကယ်ငြိမ်းချမ်းမှုရတယ်ဆိုတာလည်းမဟုတ်ပါဘူးဆိုတဲ့အဓိပ္ပာယ်ကြီးရောက်ကုန်တော့မှာသင်ပြင်းလို့အာမထုတ်တာနဲ့တရားသူတရားမြတ်တွေသင်ပြင်းလို့တရားအလုပ်တွေကိုမကြိုးစားတဲ့အခါမှာတရားသူတရားမြတ်တွေမရတာတရားတွေကမဟုတ်လို့မမှန်လို့လမ်းကြောင်းမမှန်လို့တရားမရတာမဟုတ်ဘူးတရားကမစွမ်းဆောင်နိုင်လို့တရားမရတာမဟုတ်ဘူးသင်မကြိုးစားလို့တရားမရတာအသင်ကမကြိုးစားဘဲနဲ့ဘောဓိဘောဆာနေရင်တရားနာမည်ပြတ်တော့မှတရားနာမည်ပြတ်တော့မှတရားသိခါကြတော့မှဆိုပြီးတော့တရားကိုအကြည်မူထားပြီးတော့ဒါဓမ္မကြီးကြိုးစားအထောက်ရင်အဲ့ဒါကိုဓမ္မာဓိပတိတဲ့အေးဒါဆိုရင်အဓိပတိတရားဓမ္မကြီးဘယ်နှပါးရှိသွားပြီလဲ၃ပါးရှိသွားပါပြီဓမ္မကြီးတရားအထုတ်တဲ့အခါမှာမိမိကိုယ်ကိုအကြည်မူထားပြီးတော့သင်ကိုယ်ကိုကိုညာနေတာသင်ကိုယ်ကိုကိုညာပြီးတော့နေနေတာသင်မရှိဘူးလားကိုယ်ကိုကိုမှသင်မရှိဘူးလားဆိုပြီးတော့ကိုယ်ကိုကိုအကြည်မူထားပြီးတော့တရားအထုတ်မယ်ဆိုရင်ဗာဓိပတိအတ္တာဓိပတိသင်လုံနေတာနဲ့သင်ဘောဓိဘောဆလုံနေတာနဲ့သူများတွေကဲ့ရတော့မှသူများတွေကဲ့ရမှသင်မရှိဘူးလားသူများတွေကဲ့ရခံရမှသင်မရှိဘူးလားဆိုပြီးတော့သူများတွေကိုတလောကလုံးကိုအကြည်မူထားပြီးတော့ကြိုးစားအထုတ်ရင်ဗါရဲလေလောကဓိပတိတရားကိုအကြည်မူထားပြီးတော့သင်လုံမှဘောဓိဘောဆလုံနေမှတရားနာမည်ပြတ်တော့မှသင်မကြိုးစားဘဲနဲ့နေတရားမရတာမကြိုးစားလို့မရတာသင်မကြိုးစားဘဲနဲ့နေတော့ဖြင့်တရားနာမည်ပြတ်တော့မှာဆိုပြီးတော့ကြိုးစားအားထုတ်ကြရမယ်တဲ့အဲ့ဒီလိုတရားကိုအကြည်မူထားပြီးတော့ကြိုးစားအားထုတ်ရင်ဗာဓိပတိဓမ္မာဓိပတိဆိုပြီးတော့ဒီကနေ့အလူဓာယီကမာယီတော်ယူယူတင်းတို့မိသားစုတွေဤတရားဒေသနာကိုနားယူကြည်ညိုနေကြတဲ့ခொနေသားသမီးတွေအားလုံးတရားအလုပ်အားထုတ်တဲ့ခါမှာအဓိပတိဘယ်နှပါးနဲ့အားထုတ်ရမယ်မိမိကိုယ်ကိုအကြည်မူထားပြီးတော့အာထုတ်ရင်ဗာဓိပတိအတ္တာဓိပတိသူတော်ဘာတွေတလောကလုံးကိုမိမိမှာတပါတလောကလုံးကိုအကြည်မူထားပြီးတော့အာထုတ်ရင်ဗာတယ်လေလောကဓိပတိတရားကိုအကြည်မူထားပြီးတော့ကြိုးစားအာထုတ်မယ်ဆိုရင်
ဓမ္မာဓိပတိဆိုပြီးတော့အဓိပတိတရား၃ပါးနဲ့သာတရားအထုတ်မယ်ဆိုရင်တက္ကမကြီးတော်ယူယူတင်ပဲဖြစ်စီဘယ်လိုပုဂ္ဂိုလ်ပဲဖြစ်စီတကယ်အဲ့ဒီဓိပတိ၃ပါးနဲ့အညီသာကြိုးစားအထုတ်ရင်တရားတို့တရားမြတ်ဒီမရကြမှန်လားရကြမှန်လားအေးဒါကြောင့်ဓမ္မကြီးတို့ယူတင်းနဲ့မိသားစုတွေဤတရားဒေသနာကိုနာယူကြီးညူနေကြတဲ့ခொနေသားသမီးတွေအားလုံးကိုဒီကနေ့ဦးဇင်းမြတ်ကအနုမောဒနာတရားအနေအဖြင့်ကျေးဇူးပြုပေးလိုက်ပါတယ်။ဘာတရားတွေလဲ။အဓိပတိ၃ပါးနဲ့တရားအထုတ်ပါ။ဘာတရားတွေလဲ။ဒီအဓိပတိတရား၃ပါးနဲ့အညီသာတရားအထုတ်မယ်ဆိုရင်ဧကံမုတ်္ချတရားတို့တရားမြတ်တွေရနိုင်ပါတယ်။ဒါကြောင့်ဆွမ်းတကားဆွမ်းမတွေစေတကားစေမအလှတကားအလှမမိသားစုတွေအားလုံးကိုဦးဇင်းမြတ်ကတရားနဲ့ပြန်လေကျေးဇူးဆက်သောအဖြစ်ဒါကျေးဇူးပြုပေးတယ်လို့မှတ်ပြီးတော့ကြိုးစားအထောက်ကြမယ်ဆိုရင်တက္ကမကြီးတော်ယူယူတင်းတို့မိသားစုတွေကဤတရားဒေသနာကိုနာယူကြည်ညိုနေကြတဲ့ခொနည်းသားသမီးတွေအားလုံးမှာအိုဒုက္ခတွေလည်းပဲငြိမ်းနာဒုက္ခတွေငြိမ်းသေဒုက္ခတွေငြိမ်းပြီးတော့ဒုက္ခခတ်သိမ်းအကုန်ငြိမ်းရမှဖြစ်တဲ့မျက်နှိပ်ပန်းကိုလင်းလင်းမြန်းမြန်းနဲ့မျက်မှောက်ပြုနိုင်ကြမှာဖြစ်သည့်အတွက်ကြောင့်အဓိပတိတရား၃ပါးနှင့်အညီချင်းချံကျိုးကိုပွားများအထောက်ကြ၍ဒုက္ခခတ်သိမ်းအကုန်ငြိမ်းရပါစေလို့ဆန္ဒပြုရင်းအပမဒိနာမမေးမလျောမပေါ့မတန်ထက်တန်သောအပမာရတတိတရားဖြင့်တံပါဒိထကိုစီကိုငှပြည့်စုံနိုင်ကြပါစေကုန်တည်း